ကဲတရားတော်မြတ်ကိုမနာကြကြအသေးမီမိမိတို့ဖျံတရားတန်ခါယရဏမြတ်၃ပါးတို့ကိုလက်အုပ်ချီမိုးရှိခိုးပြီးကြရောပေါ့သာသနာ့ဉဝင်တိလချင်းနေရှင်သာမဏေတီယဟန်တန်ခါဒီမိမိတို့တိနာဒီကိုဆင်ခြင်နှလုံးသွင်းပြီးကြရောပေါ့သာသနာတော်နှစ် 2567 ခုနှစ်ဥဒ္ဒဝတ္တန္တမောဥဒ္ဒမောတွင်ကာလတရင်ကျော်လာပြီကျော်ဆယ်ရက်နှစ်2029ခုနှစ်စတနာပိုင်းနိုဝင်ဘာလဆယ်ရက်အင်္ဂါနေ့ညတွင်ရန်ကုန်တိုင်းမရန်ကုန်မြို့နယ်မရန်ကုန်ဓမ္မပါဠိကုန်းကြီးဆွေတော်မြတ်စီတီအပြီးပြီးဆိုင်ရာထေရဝါဒဗုဒ္ဓတာနာပြုတက္ကတုတက္ကတုကြီးမှာဆင်ရင်ကျင့်ပတဲ့တရားပွဲပေါ့လေဓမ္မတပင် ภาวนาเตยတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်း231ရောက်သွားပြီခေတရားပွဲကြီးကိုဘုရားရှင်ကိုယ်တော်မြတ်ကြီးအားနမောတတ္တအစခြီးတဲ့မဟာပနာမဘုရားရှိခိုးကြီးနဲ့သုံးချိန်သုံးခေါက်ယောတိလေးမြတ်စွာလက်အုပ်ချီမိုးရှိခိုးရင်နဲ့ဖွင့်လိုက်စားလိုက်ကြရအောင်နမောတတ္တဘဂဝါတော် อรหันโตตัมมาตัมพุทธัตตะนะโมตัตตะภะคะวะโตอรหันโตตัมมาตัมพุทธัตตะนะโมตัตตะภะคะวะโตอรหันโตตัมมาตัมพุทธัตตะตาตุตาตุตาตุ ทรีเมเบกขวีธรรมวิสังภังกิยาวิสังภังกิยาเตยะ2မျိုးရှိတယ်ตมถะภาวนาวิปัตตนาภาวนาภาวนาเตยะတော့မြတ်ကိုပညာရအမြင်ဖြင့်လေ့လာခြင်းဆိုတဲ့အတိုင်းวิสังภังกิยาเตยะတွေရှိတဲ့မျိုးစုံများစွာဒေကภาวนาနဲ့လေ့လာတော့ตมถะภาวนาวิปัตตนาภาวนาလို့ ဘုန်းတော်ကြီးမြတ်စွာဘုရားဟောတော်မူခဲ့တဲ့စကားကိုမူတည်ပြီးဒီစကလုံး၃လိုက်တာပေါ့လေသမထဘာဝနာအကြောင်းလည်းသိခဲ့ကြပြီဝိပဿနာဘာဝနာအကြောင်းလည်းသိခဲ့ကြပြီထိုက်တဲ့နှလောက်ပေါ့လေပြည့်စုံအောင်သိတဲ့တော့ဘယ်ရှိမှာသမထဘာဝနာဆိုတာသမာဓိအဓိကထားပြီးလုပ်ရတဲ့အလုပ်ဝိပဿနာဘာဝနာဆိုတာပညာအဓိကထားပြီးလုပ်ရတဲ့အလုပ်သမာဓိရှိရတယ်ပညာရှိရတယ် သမာဓိရှိရင်စိတ်စွမ်းအားဒီစိတ်တ္တဘာဝနာလို့ခေါ်တယ်။ဟိုဘက်ကဉာဏ်စွမ်းအားဒီနဲ့ပညာဘာဝနာလို့ခေါ်တယ်။သမထဘာဝနာကတမာတိစွမ်းအားနဲ့စိတ်တ္တဘာဝနာဖြစ်ပြီးတော့စိတ်စွမ်းအားဒီကောင်းတော့ရောရောသွားတာပေါ့။စိတ်သက်ဆိုတဏ္ဍာတွေရော့သွားတာပေါ့။ဟိုဘက်ကဉာဏ်စွမ်းအားနဲ့ဆိုတော့ဉာဏ်ရဲ့ဆန်ကျင်ဘက် ဝိဇ္ဇာတွေရော့ရော့ကုန်တာပေါ့တွေ့မိဘိက္ခွေဓမ္မဝိဇ္ဇံဘာဂိယပြောခဲ့တဲ့စကားလုံးတွေကတော့ကမ္မတက္ကဒသမာဓိဋ္ဌိဉာဏ်ဇာနသမာဓိဋ္ဌိဉာဏ်ဝိပဿနာသမာဓိဋ္ဌိဉာဏ်မေကသမာဓိဋ္ဌိဉာဏ်ဖလံသမာဓိဋ္ဌိဉာဏ်ပိစုကနသမာဓိဋ္ဌိဉာဏ်သမာဓိဋ္ဌိဉာဏ်အကြောင်းတွေပြောရင်ပြောရင်ပြောရင်ကနေပြီးတော့ကမ္မတက္ကဒသမာဓိဋ္ဌိဉာဏ်လည်းပဲပြောလာခဲ့တာ
အရေးအတွက်များတာပေါ့လေအရေးအတွက်ကတော့ဖျံခေါ်ထတာဒီလိုဖျံခေါ်ထတာဒီလိုလို့မှန်အောင်ပြောတာကတော့ဘိုင်းအရေးချင်းပေါ့အဲ့တော့ဘုသူဒ္ဓအနေနဲ့ကတော့ချက်ကောင်းလေးတစ်ချက်ကင်မိရင်ဒါဘုံဘုံတော့တော်သားဘုံကြီးဆိုတော့တော်ပြောပြောတာပေါ့ချက်ကောင်းလေးတစ်ခုကင်နိုင်ပြီလို့ရှင်ဒါပြီးတာတနည်းပြောပါဆိုလို့ရှိရင်ဒီဘဟုတုတ္တကိုဘုံဘုံတို့ကကိုယ်စိတ်ထဲမှာကိုယ့်ကိုဥပမာပေးပြီးပြောရင်တော့ခေါင်းမှန်ရအကုံစားရတယ်လို့ခေါ်သလိုပဲငယ်တုန်းကဟိုပေသီးပြစ်တန်းလို့ပတ်စံလေးတွေထောင်ပြစ်တန်းလို့ဘာလို့ပူကလေးတွေပြစ်တန်းလို့အယုတ်ကလေးတွေထောင်ပြစ်တန်းလို့ပြစ်တန်းကစားရင်ဘုံဘုံတို့ကတော့ပေသီးလုံးနေနဲ့ကစားတာပေါ့နောင်ကြတော့သူဖနက်တွေနဲ့လည်းပြစ်ကြတာတွေးကြတာပေါ့ကလေးတစ်ပါးကကောင်းမှန်ရအကုံစားဆိုသလိုတကယ်ဘုဟုတုဒ္ဒတာ
ကျန်တဲ့အကုဆွမ်းအကုဆွမ်းအလျော်စားစက္ကစက္ကအထုတ်သွားတာမယ်ခေါင်းမှန်သွားရင်အကုံစားတယ်လို့ပဲဒီဘဟုတုတ္တအနေနဲ့သုတ္တမယညာဘဟုတုတ္တအနေနဲ့အမှန်တရားလေးတွေတစ်ခုကင်လိုက်ပါခုပြောပြီလာတဲ့တစ်ခုစီတစ်ခုစီတစ်ခုစီမကပါဘူးလေအဲ့တော့ကိုယ်နဲ့တင့်တော်ရကိုယ်ကင်ကိုယ်နဲ့တင့်တော်ရကိုယ်ကင် ကိုယ်နဲ့တင့်တော်ရကိုယ်ကင်ခိုင်လို့ရှိရင်သုတ္တမယညာရသွားမှာစိန်နာမယညာပေါင်းနာမယညာရသွားမယ်တနည်းပြောရင်သုတ္တမယညာဆိုရင်တဝနာတရားနာတယ်အဲတရားနာလိုက်တာနဲ့တပြိုင်နက်နောက်ကဘာဖြစ်လဲတဝနာသမတနာနှလုံးသွင်းဆင်ခြင်းလာမယ်နောက်ကပတိဝေဒသဘောပေါက်နားလေလာမယ်နောက်ကပိဿုခဏဆင်ခြင်သွားမယ်ဆိုတော့ဒုက္ခ ဒုက္ခညာနံဆိုတဲ့သစ္စာညာထိရောက်လာတာပေါ့လေတရားနာတာဟာတိမှန်ဖို့မှန်နေဘုဟုတ္တရကိုရဖို့မှန်နေတရားကိုနာလိုက်ဖို့ဘုရားခေါ်တဲ့အတိုင်းပဲလေဘုရားခေါ်တဲ့အတိုင်းကိုမူတည်ပြီးပြောပါတယ်ကျန်တာကတော့ဥပမာဥပမေယနဲ့လူနားလေအောင်ပြောတာကိုနဲ့တင့်တာခံရတယ်လေဒါနဲ့ဘုံဘုံတို့ကပြောတယ်တရားခေါ်ရင်တော့ယန္တံမှန်တံခေါ်ရတာပေါ့မနေ့ကကျတော့တိရွက်ကလေးကြွရနေပြောလိုက်တာလေ စေနာမယညာနိယောဘာနိယောတေတမန္တနညာနိယောတိသဘောပေါအောင်ပြောတာပဲတို့ဘန်တော်လည်းပဲမသိခြင်းတဲ့သူတွေအတွက်ကြတော့ဒါကြီးကနားမလည်ဘူးဖြစ်တော့တာပေါ့တခါတလေမြတ်ကိုယ့်ကိုသိခြင်းစိတ်ကလေးမွေးကြည့်တယ်မအောင်လို့လေတရားတဲ့ထဲဟောလို့မကောင်းဘူးလေညာတော့အဖေကစိတ်ညစ်မှသာသိခြင်းစိတ်မွေးကြတာဟဲ့သိခြင်းစိတ်ငါသိခြင်းတရားဟောနေတာမမြဲတဲ့သဘောဟောနေတာဆင်းရဲတဲ့သဘောဟောနေတာ ကိုစုကိုပိုင်ကိုနိုင်နာမရှိအစိုးမရတဲ့သဘောဟောနေတာနင်းတို့အသေးချင်းစိတ်မရှိလို့ကတော့ဘလို့မှတရားသိမှာမဟုတ်ဘူးလို့ဘလို့တော့ပြောမလဲအဲ့ကြရင်တပြည့်တော်တို့အသေးချင်းစိတ်မွေးရမလားအေးမွေးလိုက်ပေါ့လို့သေးချင်းစိတ်ဆိုတာအဆင်မပြေမှသေးချင်းစိတ်မွေးကြတာလေသေးချင်းစိတ်မမွေးရင်လည်းပဲဒီတရားကနာလို့မရသလိုသေးချင်းစိတ်မွေးပြန်ရင်လည်းပဲဒေါသနဲ့မွေးရင်လည်းဒီတရားနာလို့မရအောင် တည်ခြင်းသဘောကိုတည်ခြင်းစိတ်မွေးလင်တရားနာနာလို့ကိုယ်နဲ့မကြိုက်ဘူးနာလို့မရဘူးတည်ခြင်းစိတ်မမွေးပြန်ရင်လည်းကိုယ်နဲ့မကြိုက်ဘူးနာလို့မရဘူးဆိုတော့ဘလို့လုံးနာမှာဆိုမဟုတ်ဘူးသေးမဲ့သဘောလေးရောတည်ရလားကိုသေးအောင်မယ်ဆိုတာတည်ရလားကိုသေးနေတယ်ဆိုတာတည်ရလားလို့အဲ့လိုဟောရမှာမျိုးဖြစ်နေတာတော်ပါကြီးဟောခြင်းတော့ဘာသေးလဲကြောင်းကြီးမကောင်းမကောင်းမသေးတာမဟုတ်တော့ဘာဟုတ်တော့ တို့ကြံတို့အတူသေးတာသေးတာပဲလေဟုတ်တယ်မပြောတော့တွေ့မိဘိက္ခွေဓမ္မဝိဇ္ဇာဘာဂိယဝိဇ္ဇာဘာဂိယတရားဝိဇ္ဇာကုဋ္ဌတာတရားဝိဇ္ဇာတံပြုတ်တရားဘာဝနာနေနဲ့တမထဘာဝနာဝိပဿနာဘာဝနာရှိတယ်ပြောခဲ့တယ်စိတ်ချမ်းသာတာပြောခဲ့တယ်ဉာဏ်ချမ်းသာတာဟုတ်တယ်မလားပြောချင်တာတော့ဟိုဘက်ကမ္မတက္ကတံတမထဒိဋ္ဌိဉာဏ်ပြီးတော့ဇာနာတမထဒိဋ္ဌိဉာဏ်ရောက်နေတဲ့အခါမှာဝိတ္တ
do, ubika be do, ogandika be dido, parana be dido, so daddy. The little web yoga, didi chayago, machine biagaya, de babu. Bidi pide, bidi noga, bidi o nale on tukane, doe biore, chandarane. Eria bio bizagante, ya twatla gereha. A chain will be under my ma at the harrow. Could the Yanam you dream me bake with them, Wizard Bagia, the Yanam Yuma, say Chandar and Yan Chandar, our Korabe? The Madaba of Nazar, say Chandar, we were the number one Nazara, Yan Chandar. Yan Chandar is a galungo, blew the wall about the lay. Busy Chandar is a daughter blew the wall about the lay. Ludi Ku Chandar is a Chandar is a blew the wall about the lay. So the Kuchana like that, so the blue corado. Kuchana, say Chanda. Say Chanda like that, so the blue corado. A group of more say Chanda and Yan Chanda, quite beyond Ali. Chanda, so the Jabu de Muna. Jabu de no. Kuchana bula. Kuchana, say Chanda and Nebula. Kuchanyan da and Nebula. Say Chanyan da and Nebula. Don't leave, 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 leave. Go Chanadra, go
ကိုခန္ဓာကိုယ်မှာဘာရောဂါဟိုဘယ်လိုမှာဘာမှအနာခံစားချက်အနာတရားမရှိပဲနဲ့အေးလေးဖြစ်နေရပါဘောအေးလေးဝါအေးလေးအဲအေးလေးဝါအေးလေးဖြစ်နေရပါဘောအေးလေးဝါလေးနဲ့ဟုတ်စိတ်ချမ်းသာတာတော့စိတ်လေးဟိုဟိုဝမ်းတာနေတာတော့မဟုတ်ဘူးပေါ့အခုလူစင်တော်ရရတဲ့အေးကြံကြံလေးဖြစ်နေရပါ ဟုတ်လားအဲ့လိုသဘောပေါက်ကြတာလားအမှန်ပါခပေးစံဘယ်လိုပြောမှာသိလားကိုချမ်းသာစိတ်ချမ်းသာသိလားကိုချမ်းသာလဲဆိုတာဘာတုံးစိတ်ချမ်းသာလဲဆိုတာဘာတုံးကခုဖုံးဖုံးတို့လည်းပြောနေတာပါပဲကိုချမ်းသာလဲအေးကိုချမ်းသာစိတ်ချမ်းသာဖြစ်မှာဘာတုံးကိုချမ်းသာဘာတုံးစိတ်ချမ်းသာကြီး สันรู้ว่าတော့กายิกทุกข์สิริกทุกข์รู้สิล่ะกายทุกข์สิทธิ์ทุกข์รู้สิล่ะนี่ห่มล่ะบ่าตรงกันกูกองนี้สิได้ช้ําตาล่ะสิได้สิทธิ์สิได้ช้ําตาล่ะสิได้บลูทะบอปอกตรงตาล่ะฮะได้ล่ะ စိတ်ထဲထင်တာရှောက်ကြည့်မနေပါဘူး။ကိုချမ်းသာတယ်ဆိုတာကတော့ဟိုတပည့်တော်ထင်တာကတော့ပင်ပင်မမမလုပ်ပါပဲနဲ့အေးစီနေနေအောင်လား။ဥမာကိုကြက်တယ်လို့ပဲ။အေးလေအေကွန်လေးဖွင့်ရင်ရောဆောင်းလေးချုံအေး။ဘယ်နဲ့အေကွန်လေးဖွင့်သေးတယ်ဆောင်းလေးချုံသေးတယ်။ကိုချမ်းသာနေတာကိုမပင်မန်းလေ။အေးစီပဲ။ဟောစိတ်ချမ်းသာတယ်ဆိုတဲ့အနေထားကြတော့လေဟိုဒါတို့ဒါအမြင်နဲ့ဒါအနေထားနဲ့ပြောရမယ်
ချိန်မှာတော့စိတ်ဆင်းရဲနေမှာအဲ့လိုမျိုးထင်တာပဲ။ဟုတ်အဲ့လိုလား။မှန်ပါဗျာ။နေမကိုင်းထားအောင်မင်းကိုင်းထားလိုက်နော်။ပထွေးပြန်လာတော့မင်းမမင်းမပါပါဘူးမင်းကောင်းကလေးတွေကြောင့်မပါပါဘူး။ဒါတော့အဲ့လိုတဘောပေါင်ရင်ဟုတ်တယ်တရားနာတဲ့သူတွေရောဘလို့များတဘောပေါက်တော့ကိုချမ်းသာတယ်စိတ်ချမ်းသာတယ်ဟုတ်လားအဲ့လိုကိုဇင်ကြတာကိုကိုချမ်းသာတယ်ခေါ်တာလားအဲ့ကြတော့စိတ်ဇင်ကြတယ်လေမဟုတ်ပြန်ဘူးလားဘလို့တော့ဒါမြတ်သားမေးမကွာကပတ်စံချမ်းသာတယ်ဆိုကြားဘူးလားပါလို့ပတ်စံချမ်းသာတယ်ဆိုတော့ဘယ်လိုမျိုးခေါ်တော့ပတ်စံနေအများကြီးရှိတာပါဟုတ်ပါဟုတ်ပြီနော်ဒီချမ်းသာဆိုတဲ့စကားလုံးကိုသားတို့ပြောတာကိုတွက်ကြည့်ပါပတ်စံနေချမ်းသာတွေအများကြီးရှိတာဆိုတော့ကိုချမ်းသာကိုတွေအများကြီးရှိတာလားမဟုတ်ပါဘူးစိတ်ချမ်းသာရောစိတ်တွေအများကြီးရှိတာလားဒီကိုနဲ့ချမ်းသာနဲ့ဘယ်လိုတွဲပြီးသဘောပေါက်တာလဲစိတ်နဲ့ချမ်းသာနေရဘလို့တွဲပြီးသဘောပေါက်တာလေငွေနဲ့ချမ်းသာနေပတ်စံလို့မပြောတော့ငွေလို့ပြောလိုက်မယ်နော်ငွေချမ်းသာတာဘလို့ငွေနဲ့ချမ်းသာနေဘလို့တွဲနေတာလေတပီတော့နားလဲတာတော့ပတ်စံနေအများကြီးရှာချမ်းသာလားဆိုတော့ပတ်စံနေအများကြီးရှိခြင်းနဲ့စိတ်ပြည့်စုံသွားတာကိုချမ်းသာတာပေါ့ဟုတ်ပြီအဲ့လိုလိုတတ်မှတ်တာလားအဲ့လိုလိုထင်တာလားဟုတ်ပြီကိုလိုချင်တာကိုဖြစ်ချင်တာပြည့်စုံသွားတဲ့အချိန်မှာအဲကျန်ချောင်းပြောသလိုချမ်းသာရလို့ဖြစ်တာပေါ့ဗျာဒီလိုပြောမကွယ်ဖုံဖုံပြောမဲ့ဟာကိုနားတော့မကြိုက်ရင်ပြန်ညင်းပတ်စံချမ်းသာတယ်ငွေချမ်းသာတယ်ဆိုတော့သူဟာငွေကိုကိုအသုံးချချင်တိုင်းချုပ်ရလို့ရရင်ချမ်းသာတယ်ခေါ်တာငွေရှိလို့ချမ်းသာတယ်ဆိုတာအထက်ငွေကိုအသုံးချခွင့်ရမှချမ်းသာတာလीပန်းညာဆောင်กว่าသူစောင့်နေတဲ့အချိန်ဒီအဆောက်အဦတစ်ခုလုံးသူတောင်းဝန်လေးသူပိုင်နေတယ်ဒီငွေတွေအများကြီးရှိတာဘယ်တော့ပြောပါတော့ဟုတ်တယ်ဖုံဖုံကဒီလိုလေးပို့ပြီးတော့နည်းနည်းလေးတွေးကြည့်စဉ်းစားကြည့်လိုက်မယ်ငွေချမ်းသာတယ်ဆိုတော့အဲ့ဒီငွေနဲ့ပတ်သက်ပြီးတော့ကိုလှုပ်ချင်တယ်လို့လှုပ်လို့သုံးလို့စားလို့ရတာကိုခေါ်တာဒါမှခုကိုချမ်းသာစိတ်ချမ်းသာနဲ့သွားဆက်မှာလीဟ
ပြောပါပြောပါပြန်ပြောလို့ရအောင်ဟောသားထင်တာဆိုင်တော့မဆိုင်တယ်တလိုင်းကြီးဖြစ်သွားမှာမသိဟိုဒါပေမဲ့ကိုချမ်းသာကိုဖုံဖုံပြောမယ်အဲအဲ့လိုအဲ့လိုတသက်ခွဲကိုချမ်းသာတယ်ဆိုတာဘာတော့ကိုကိုကောင်ကြီးကထိုင်ချင်းထိုင်ထားချင်းထားရက်ချင်းရက်တွားချင်းတွားလှုပ်ချင်းနဲ့လှုပ်တာလှုပ်လို့ရတာကိုကိုချမ်းသာလည်းခေါ်တာအဲ့ရတဲ့လဲနေပြီထားချင်းတိုင်းထားထိုင်ချင်းတိုင်းထိုင်မရရင်ကိုဆင်းရဲတယ်ခေါ်တာရှင်းလားလက်ခံတယ်ဖုံဖုံအဲ့ဒါလက်ခံတယ်ခဏလေးတော့ခဏဘာလို့လက်မခံတာလုံးကတရုကဘာဆိုခဲ့တာလို့ဆိုကိုကောင်ကြီးစိန်ကြပြီးတော့နေတာကိုစိန်ခန္ဓာနဲ့ကိုချမ်းသာတဲ့နေကိုတရုမကွဲတာလားဟုတ်လားအဲငွေချမ်းသာတော့ကိုကြည့်လိုက်ရင်ငွေရှိတယ်ရှိရုံနဲ့မကဘူးဘာဖြစ်တာလဲငွေကိုကိုသုံးခြင်းနဲ့လူခြင်းနဲ့ပေးခြင်းနဲ့ကမ်းခြင်းနဲ့ကိုလှုပ်လို့ရတာကိုဗါလေငွေချမ်းသာတဲ့ခေါ်တာဟုတ်ကဲ့ချင်းနဲ့ကြတော့ပဲတထေးလို့ခေါ်တယ်ချမ်းသာလို့မခေါ်ဘူးရွှေဘုံငွေဘုံကြီးရှိပြီးတော့ကစီနေနေအဲ့ဒါသူကပါလေလူတထေးလူချမ်းသာမဟုတ်ဘူးငွေချမ်းသာမဟုတ်ဘူးစီမံခံခွင့်နဲ့မဟုတ်ဘူးကိုကြိုက်တယ်လို့ထိုင်ရင်ထိုင်ရက်ချင်ရက်တွန်းကျင်တွန်းလျောင်းကျင်လျောင်းဟုတ်ပလားကိုခန္ဓာကိုယ်ကြီးအဲ့ဒါလိုမျိုးလုံနိုင်ခွင့်ရှိတာကိုကိုချမ်းသာတယ်လို့ခေါ်တာစိန်ကြတာမဟုတ်ဘူးအဲ့လိုစိန်ကြရင်ခိုင်းတတော်စမြုပ်ပြန်နေတဲ့စိတ်ကိုစိတ်ချမ်းသာလေးခေါ်မှာလားစမြုပ်ပြန်တာစမြုပ်ပြန်တာပဲစိတ်ချမ်းသာတာကြတော့ကုသိုလ်ဘယ်နဲ့ပတ်သက်ရင်လှူမလားစိတ်ကလှူခြင်းစိတ်လှူခြင်းနဲ့စိတ်ကလေးဖက်နေဖြစ်တဲ့ဒိဋ္ဌဆောင်နေစိတ်အိုးကိုယ်စိတ်ကိုကောင်းတဲ့ဘက်မှာအဲ့လိုမျိုးကိုစိတ်တိုင်းကြကိုယ်စိတ်ကိုကိုကောင်းကြီးထသွားထလာလုံနိုင်ခွင့်ရှိလို့လှုပ်လို့ရလို့ကိုချမ်းသာသလိုစိတ်နဲ့အဲ့လိုပဲကိုကိုကိုဘာတွေးခြင်းလဲဒါနတွေးမလားသီလတွေးမလားဘာစဉ်းစားမလဲအဲ့လိုမျိုးကိုစိတ်ချမ်းသာတယ်ခေါ်တာဖုံဖုံကတော့အဲ့လိုပဲခေါ်ခြင်းနဲ့အဲ့လိုပဲမြင်တယ်စာဟုလေ့လာတော့လေဒီတိုင်းပဲတွေးတယ်ကုသလအနာဝိသဒုက္ခဝိပါကလက္ခဏာကုသိုလ်ဆိုတာအပြစ်ကင်းတဲ့ချမ်းသာတဲ့အကျိုးပေးတယ်ဆိုတဲ့နေရာမှာကုသိုလ်လုပ်ရင်စိတ်ချမ်းသာတယ်ဆိုစိတ်ကကုသိုလ်ကိုလှုပ်ခြင်းတိုင်းလှုပ်လို့ရတာကိုစိတ်ချမ်းသာတယ်ခေါ်တာကိုချမ်းသာတယ်ဆိုတာလဲကိုကောင်ကြီးနဲ့ထိုင်မလားရက်မလားဟုတ်တယ်မလားအနည်းဆုံးတော့ကွာဟိုသားကြော်ဆန်းနေနေရပါလေညနေကစားနေတဲ့ခိတားကြီးဘာလို့ခါကြီးတစောင်းကြီးထိုင်နေတာတော့ခင်ကစားနေတာဒါ6ရက်ကျင်လို့တဲ့ဟာ6ရက်ကျင်တာကိုချမ်းသာတာအကန်မချမ်းသာဘူးဘာဖြစ်လို့သူရွှေ့ကျင်တိုင်းရွှေ့မရဘူးလေထိုင်နေတိုင်းထိုင်မရတာကိုပြောတာလေဟုတ်လားရှင်းလားဒီကြည့်ရှင်းသွားပြီနော်ဒါမြင့်အခုဖုံဖုံပြောနေတာကဗါလဲစိတ်ချမ်းသာအာယုံချမ်းသာစိတ်ချမ်းသာဒီအာယုံချမ်းသာဆိုတာစိတ်ကိုချမ်းသာအောင်ထောက်တက်ပန့်ပေးတာကုသိုလ်စိတ်ချမ်းသာကုသိုလ်စိတ်ချမ်းသာဆိုစိတ်ကုသိုလ်လှုပ်ခြင်းတိုင်းကိုလှုပ်ခွင့်ရနေတာဟာဗါလေစိတ်ချမ်းသာမှုရတယ်ခေါ်တာရှင်းလားဓမ္မဉာဏ်ချမ်းသာကိုဒါတို့အတိပဲဖွင့်လိုက်တော့ဘာလို့ဉာဏ်ချမ်းသာလဲလူချမ်းသာရဲ့စိတ်ချမ်းသာရဲ့ညာချမ်းသာရဲ့လူချမ်းသာလေးပါထဲလိုက်လူချမ်းသာလူကကိုလှုပ်လို့ထိုင်လို့ရက်လို့သွားလို့လာလို့ကိုလှုပ်ချင်တာလှုပ်ခွင့်ရနေတာပါလေလူချမ်းသာငွေနဲ့ပတ်သက်ပြီးတော့လေသူလူချင်းတန်းရင်လှုပ်ချင်တာလှုပ်လို့ရတာပါလေလူချမ်းသာစိတ်ချမ်းသာကြတော့ကိုစိတ်ကလေးကိုစိတ်ကောင်းကလေးမွေးချင်တိုင်းမွေးလို့ရနေတာပါလေစိတ်ချမ်းသာဟုတ်လားဒါမြင့်ညာချမ်းသာကြတော့ကိုစင်ကိုညာနဲ့အလုတ်လုတ်တိုင်းလုတ်တိုင်းလုတ်တိုင်းလုတ်ခွင့်ရနေတယ်လုတ်နိုင်နေရင်ညာချမ်းသာတခါလေကြတော့တင်းနဲ့နေပေါင်းသုံးမသိရင်လေညာမချမ်းသာဘူးလေညာမချမ်းသာရင်စိတ်လည်းမချမ်းသာတော့ဘူးဆိုတော့လာမပေါ့လေဒါတွေကတော့တပိုင်းပေါ့ဤဖမောဒီဖုံဖုံတရားဟောရင်အဲ့ဒါတွေပိုးပေါ်လာတယ်ကွယ်ပြောခွင့်ပေးနော်မမီဒီနေရုံကဂျက်ကားတစ်စီး900ပတ်စံ900ပေါ့
ဟိုငွေတင်းကနီးနီးလောက်တန်ဖို့ရှိတဲ့ခက်ပေါ့ပတ်ဆက်တင်းကားများတယ်ထပ်ပါဒါဒါမပြောတော့ဒီပကံလေးနဲ့ဖုံးဖုံးတို့ဘာရှိအောင်မှာတော့ငါးတန်း6တန်းလောက်အွေအင်းကမိမျိုးတက်ကြတာမိမျိုးဆိုတော့ကားနဲ့တက်ကြတာပေါ့လေမိမျိုးတက်တော့ဒါတို့ရောက်ဖို့ဒါတို့ကတော့ကွယ်ဒါတို့ကတော့သွားနေကြမှုလို့ဖုံးဖုံးတို့ကတော့အင်းငါးတန်း6တန်းမှလေအင်းကအဘဥဆောင်ပြီးတော့ပေါ့လေအသွားကြတာပေါ့အဖွာရောအကြည်ပေါ့လေအမေရောမေရောရောပါတာပေါ့သွားကြဟာတက်သွားတာဟိဒါတို့မေမျိုးဆိုရင်တော့သိပါတယ်အခုပဲစိတ်ကပေါ်ရင်ပေါ်နေမှာမေမျိုးတက်တော့လေ6ထက်ကွေ6ထက်ကွေဆိုတာရှိတယ်လေဒါလို့အကွေပေါ့6ကွေပေါ့လေအဲ့လိုလိုကွေတက်ပြီးတော့မှဟာဟာဟာအဲကားဖို့အနေကြည့်တာပေါ့ပျော်တာပေါ့လေကလေးဆိုတော့ကြည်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 6ထက်ကွေကျော်သွား21မိုင်ဒါတို့သိပါတယ်နစလေမင်းစတော့ဆိုင်နေပါလေမရောက်ခင်လေအောက်ကတက်ရင်ဒါမှမဟုတ်ရင်ဟိုဘက်ကလာရင်လေ21မိုင်ကျော်လာရင်ဘာ view point ဆိုတာရှိတယ်ဟုတ်တယ်မလား view point ဆိုတာအဲ view point ကြတော့ကားလေးရပ်ပြီးတော့ဒီလောက်တောင်အဲ့တုန်းကမကျေသေးပါဘူးကားလေးခလန်းနဲ့ခလန်းနဲ့သွားရက်တယ်အဲ့နန်းလေးကဖျားရှိတယ်လေဘာဘော်ဒီဘာဖျားလေးရှိတယ်အဲ့ဒီဖျားဖေးနာထီသွားရက်ပြီးတော့ဟေး view point ကိုသွားမယ်ဟေးဆိုသွားကြတော့ကတက်လာတဲ့ကားကားလည်းရှာတာဘူးအဲ့ဒီတော့အဲ့ဒါနဲ့တင်တာဟိုကားလေးတွေကြည့်ရှောင်ပြီးတော့မှအဲ့ဒီ view point သွားပြီးတော့ကိုတက်လာခဲ့တဲ့လမ်းပြန်ကြည့်တာပေါ့ကွာမန်းလေးမျိုးရက်လည်းခုလိုမျိုးတိုက်တိုက်တိုက်နေအဲ့လိုလေဟုတ်သေးပါဘူးဒါပေမဲ့မန်းလေးပြန်ကြည့်တော့အနည်းဆုံးတော့ကျုံမျိုးရိုးကြီးတော့မြင်ရတာပေါ့ view pointဖြူပွင့်ရတော့ဒီဒီမေမျိုးမှမဟုတ်ဘူးเนาะတခြားတွေမှလည်းရှိတယ်เนาะကြိုက်ထီးဦးမှလည်း view view point ရှိတာပဲမဟုတ်လားဒါပေမဲ့သူ့ view point ရင်ဘေးကြည့်တာเนาะဖုံးဖုံးတို့လည်းနိုင်ငံသားတွေဒီလိုသွားရင်တစ်ခါလေခยีသွားဟာ view point ခဏဆင်းမအောင်ဖ ያ ဆိုဆင်းဘူးတယ်ဩစတြေးလျတော့ကိုယ်နိုင်ငံလိုဖြစ်နေလို့ကြောင်းလဲရှိနေတော့အဲ့ဒီမှာတော့ view point တွေခဏခဏဆုံဘူးတယ်မေမျိုး view point ပဲပြောချဆိုပေါ့ကွာအဲ့ဒီအနေကြီးလိုက်ရရင်ဟိုးနမ်းမြို့ယိုကြီးနဲ့ကျုံပတ်ချလေနဲ့နမ်းမြို့ယိုကြီးနဲ့မန်းလေးမြို့ယိုလည်းပြပြမြင်ရကလေးကိုဟို6ထပ်ကွေးကိုလည်းလမ်းကြည့်လို့မြင်ရဘာပြပြကားပေါ်တက်သွားပြီးတဲ့အခါမှာ view point မှာခဏနားပြီးတော့ကိုလာခဲ့တဲ့လမ်းလေးတွေကိုနေခဲ့တဲ့နေရာတွေကိုပြန်ပြန်ကြည့်တာကြည့်ဘူးလားပေါ့အဲ့ဒီ view point ကနေပြန်ကြည့်တဲ့အရာသာဖုံးဖုံးတော့ပျော်လိုက်တာအဲ့တော့ငါးတန်း6တန်းပေါ့ငါးတန်းနဲ့6တန်းလားတခြားမမှန်ပြီလို့ပါပျော်လိုက်တာဒါရုရောအဲ့လိုပျော်ဘူးလားအဲ့လို view point ရနေပြန်ကြည့်ဘူးလားဟမ်ကြည့်ဘူးတော့စိတ်ထဲဘယ်လိုခံစားအခုဖြတ်ခဲ့တဲ့ဟာတွေကိုမြင်နေရတာပေါ့နောက်ပြီးတော့ကိုမမြင်ရတဲ့ဟာတွေကိုမြင်ရနေပြီးတော့မြင်ရတာပေါ့ view point နေ။အေး။တန်တခဏကြာစကလုံးတလုံးတလုံးသုံးလိုက်ရင်ဟုတ်တယ်တော်တော်တန်ဖို့ရှိတယ်။ပြန်ပြောပါဦးပြန်နားထောင်။အော်ကိုမမြင်ရတဲ့အရာတွေကိုလည်းမြင်ရ။မဟုတ်ဘူးလေကိုဖြတ်ခဲ့တဲ့အရာတွေကိုလည်းကိုမြင်ရတယ်။ကိုမမြင်ရတဲ့အရာတွေကိုလည်းကိုမြင်ရတယ်။ဟိုမြေပြင်ကကြည့်တာမျိုးပဲမြင်ဘူးတဲ့ဟာမှာအပေါ်စီးကကြည့်တဲ့မြင်ကွင်းမျိုးမမြင်ဘူးတာကိုလေမြင်ရတယ်အဲ့ဒီသဘောပြောတာပေါ့အဲ့တော့နောက်တစ်ခုကမမြင်ရတဲ့ဟာတွေကိုမမြင်ရတဲ့ဟာတွေကိုလည်းကိုမြင်ရတယ်ဥမာနမ်းမြူယိုကြီးကိုတပည့်တော်ကအောက်ကပဲမြင်ရတယ်အဖေကမမြင်ဘူးတချို့အဆောက်အဦတွေဆိုတပည့်တော်မသိဘူးဒါပေမဲ့အဖေကကြည့်လိုက်တော့အော်ဒီမှာဒီဟာရှိပါလားရုရှားတော့သူ view point ရှိရလေဟာအေးရုရှားတစ်မျိုးလုံးတပည့်တော်မရောက်လိုက်ဘူးရောက်လည်းမရောက်ဘူးမော်စကိုတစ်မျိုးလုံးမော်စကိုတစ်မျိုးလုံးမရောက်လည်းဒါပေမဲ့ view point ကြည့်လိုက်တော့မော်စကိုမျိုးဟာအကြီးပဲမြစ်တေရောဘာရောတော့ကိုကတော်4000ကွက်လေးနေတစ်ပင်ကတအုပ်စုအိမ်နေကတအုပ်စုဇယားကွက်ချတော့ပြီးတော့အဲ့မှာဇယားကွက်လို့လောက်ထားတာအထင်ကြီးအဆောက်အဦတွေလည်းမြင်ရတယ်ပေါ့နော်အဲ့တော့
ကိုဖြက်ခဲ့တဲ့အရာတွေကိုလည်းမြင်ရသလိုကိုဘဝကိုအဘဝနေကြီးလိုက်တဲ့အချိန်မှာကိုမမြင်နိုင်တဲ့အရာတွေကိုလည်းမြင်ရတာပေါ့တကယ်ဖြီးနေတာတော့တာဟုတ်တယ်တပည့်တော်ကအဲ့ခုဖြီးတဲ့အချိန်မှာအဲ့ဒီမော်စကိုကြီးကိုကြည်တုံးကစိတ်မျိုးနဲ့ဖြီးနေတာဘုံဘုံမမေးခြင်းမေးခြင်းအောင်တာမေးခွန်းမထွက်ထွက်အောင်တာအဲ့ဒါလားလေမေးခွန်းမေးလိုက်ရမှာလားမေးပါဗျာကိုဘဝဖြတ်တန်းခဲ့တဲ့6ထပ်ကိုယ်ကိုရောပြန်ကြည့်ဘူးသလားကိုဘဝတက်လာပြီးအမြင့်နည်းနည်းရောက်လာတဲ့အခါမှာကိုမမြင်ဘူးတဲ့မြင်ကွင်းတွေကိုပြန်ဆင်းခြင်းနှလုံးသွင်းသလားဘုန်းကြီးပြောပြောရင်အဲ့ဒီမေးခွန်းမေးခြင်းတာတပည့်တော်လည်းတည်တယ်အဲ့ဒီမေးခွန်းမေးတော့မှဆိုပြည့်တဲ့ဆံမင်းကြီးလူမင်းလွင်နားလည်လားခုပြောတာမှန်ပါဗျာကဲပြန်ကြည့်ဘူးလားအရတာရှိဘူးလားနော်ဖုံမုံကတော့ပြင်ဦးလွင်အဲ့ဒီတုန်းကတော့မေမြို့ပေါ့ကွာအခုတော့ပြင်ဦးလွင်ခေါ်တဲ့ view point 5တန်း6တန်းတုန်းကကြည့်ရတဲ့အရတာပြန်အမှတ်ရတဲ့ဟေးတားရကိုဘဝကိုတစ်ထပ်ကွေ2ထပ်ကွေ3ထပ်ကွေ4ထပ်ကွေ5ထပ်ကွေ6ထပ်ကွေဖြတ်လာခဲ့တဲ့ကိုဘဝကိုပြန်ကြည့်လို့ရှိသလားမင်းကိုကြီးပြောသလိုအမြင့်ရောက်လာတဲ့အခါအရင်တုန်းကတောတွန်းလာလာနဲ့မမြင်ခဲ့တဲ့အပေါ်စီးမြင်ကွင်းမျိုးရောပြန်ဆင်းခြင်းနှလုံးသွင်းဘူးသလားမမဖုံးတာဘဝမှာ view point တော့မကြည့်ဘူးအဲ့အဲ့ဖုံဖုံခုနပြောတယ်ကိုဘာလုပ်ခဲ့ရလဲဆိုတာဟာတော့ဟိုကောင်းလားမလားဆိုးလားဆိုတာအဲ့လိုပြန်ပြီးတော့ကြည့်ဘူးရပေါ့အန်ဒီကိုလုပ်ခဲ့ရတဲ့အလုပ်တစ်ခုပေါ့ပေါ့အဒါလုပ်တယ်လို့လုပ်ခဲ့ရလားအဒေါသနဲ့လုပ်ခဲ့ရလားအဟိုကမူးရှူလို့လုပ်ခဲ့ရလားပေါ့နော်အဲ့လိုမျိုးတွေတော့ကြည့်ရဦးရပေါ့ဟိုလိုမျိုးကြည့်တော့မဟုတ်ပါဘူးအဲ့ဒါကြီးကတော့မှန်မှန်အဲ့လိုလေးတော့ကြည်ဘူးပါပေါ့ဒါတို့ဘုရားတရားတော်တွေဟာဘုရားစကားဘုရားတရားတော်တွေဟာနက်နဲတယ်လေးနဲ့တယ်ကျေဝန်းတယ်တန်ဖိုးကတအားကြီးတယ်ဒါတို့လွယ်လွယ်လေးနားလေတဲ့စကားလုံးနဲ့ပြန်ပြောပြန်ရင်သုတ္တမယစိတ်နာမယဘာဝနာမယညာသုတ္တမယညာဆိုတာဘာလဲစေနာမယညာဆိုတာဘာလဲဘာဝနာမယညာဆိုတာဘာလဲသုတ္တမယညာဆိုတာသင်အန်လေးကျက်တယ်ဥက္ကဟဥပဒါရဏကိုနှမျိုးတောင်ယူထားတဲ့သဝနာသုတ္တမယညာကိုသင်အန်လေးကျက်တယ်အဲ့သင်အန်လေးကျက်တဲ့ပညာနဲ့ပတ်သက်ပြီးတော့ပြန်စီစစ်တယ်စုံစမ်းတယ်ချင့်ချိန်တယ်အဲ့ဒါကိုသုတ္တမယညာလို့ခေါ်တယ်အဲ့ဒီသုတ္တမယညာပြီးတော့စေနာမယညာဆိုတာဘာလဲလို့မေးရင်ကိုယ်သင်ခဲ့တဲ့အတက်ပညာအဲ့ဒီအတက်ပညာနဲ့ပတ်သက်ပြီးတော့သင်ချာဆိုရင်သင်ချာနဲ့ပတ်သက်ပြီးတော့တွေ့တက်ချက်တက်စဉ်းစားတတ်တာဒါလည်းသဝနာဘဟုတုတ္တတွေပဲရှိသေးတယ်စေနာမယညာနဲ့မလာဘူးသမထရညာနဲ့မလာဘူးရဘဟုတုတ္တကိုကသင်ယူမှတ်သားပြီးတော့မှကိုမှတ်သားတဲ့ပုံမှာအဖြေရအောင်စဉ်းစားတွေးကြံနေတာဟာတုတ္တမယညာပဲရှိသေးတယ်သဝနာပဲရှိသေးတယ်တကယ်ကို view point ကြည့်သလိုကိုဘဝကြီးကိုပြန်ကြည့်တဲ့အခါမှာအရသာရှိရှိပြန်ကြည့်တတ်မှစိတ်နာမယညာလို့ခေါ်တာဟုတ်လားစိတ်နာမယညာဆိုတော့ကိုဘဝကြီးဆိုဤကောင်းဆိုဘတော့ကလမ်းပေးသွားတပင်တိုက်နေတဲ့ကားတော့ဘယ်လိုလုပ် view point ရောက်တော့မှာတော့လမ်းပေးချောနေရင်တော့လေဘယ်လိုလုပ် view point ကအရသာသိမှာတော့အဲ့တော့အစကတည်းကဘဝမှာတစ်ထပ်ကွေပဲဖြစ်နှစ်ထပ်ကွေပဲ6ထပ်ကွေပဲဘယ်နှစ်ထပ်ကွေဖြစ်ဖြစ်သေချာဂယုတစိုက်မောင်းလာတဲ့သူမှဘယ်ပေါ်ရောက်မှလဲ view point ကကြီးခွင့်ရမှာ view point ကိုရောက်မှာတတော်ဘဝမှာ view point ကနေဘယ်နှခါပြန်ကြည့်ဘူးတလေကိုဖြတ်တန်းခဲ့တဲ့ဘဝကြီးကိုလမ်းကြောင်းကြီးကို view point ကနေဘယ်နှခါပြန်ကြည့်ဘူးတလေကိုမမြင်သေးတဲ့မြင်ကွင်းကျယ်ကိုပြန်ရှိကြုံမြည်ဒီအလောက်ထိခေါ်တာအဲ့ဒါတည်းတော့တာပါလေဘုံအများကြီးပေါ့နိုင်စမရအောင်တာတယ်အတွေးခေါ်ပညာဆိုတာဘာတော့စဉ္ညာစဉ္ညာတတ်တယ်ဆိုတာဘာတော့
နှလုံးသွင်းသုံးသပ်တတ်တယ်ဆိုတာဘာတော့ဘဝကိုတအခုအသက်30တော့တအခုအသက်20တော့တအခုအသက်20ကျော်ဒီအသက်နဲ့ဒီတတန်းမပြောနဲ့တဏီကုံတဏီကုံညအိယဝင်ကန်နီးတောင် view point ကနေအေးအေးဆေးဆေးအိတ်ခန့်ဒီပြန်ကြည့်ဖြစ်သလားကိုမိုးလင်းကနေမိုးချုပ်ဒီတမနဲ့ဒီတဏီခင်းလေးလှုပ်ခဲ့တဲ့ဟန်ကိုညအိတ်ခန့်ဒီ view point ကနေပြန်ကြည့်သလားတဏ္ဍွယ်ဝေသီလရှင်ဒီရှင်သမဏေယဟံကိုရင်ဒီယဟန်တံဃာဒီမိမိတို့သီလကိုလည်းဆင်းနေနှလုံးသွင်းပြီးအဲ့ဒါ view point ကနေပြန်ကြည့်တာ view point ကနေပြန်ကြည့်တာလူတွေထဲမှာလည်းအဲ့လိုကြည့်တဲ့သူတော်ကောင်းတွေရှိမှာပါအိခန်နင်းသီလနှုတ်တိဆိုတာမျိုးလေတရားအထုတာပဲဒီဘက်ကတရားအထုတဲ့လုံရက်နဲ့ဟိုဘက်ကတရားအထုတဲ့ညံတစ်ဆင့်တစ်ဆင့်နဲ့သူတမယဉာဏ်ရှိပြီးမှစိတ်နာမယဉာဏ်စိတ်နာမယဉာဏ်ရှိပြီးမှဘာဝနာမယဉာဏ်သွားတာလူတမန်นี่တွေ့တာတော့အဲ့ကိုဘုရားကိုပြန်ပြီးတော့များကြီးကြီးကျယ်ကျယ်ပြောရင်စိတ်နာမလုံရင်ကန်ရင်နဲ့စဉ်းစားပြီးလုပ်တာကသူတမယဉာဏ်ပဲရှိသေးတယ်အေးစစ်စစ် view point ကနေကြည့်တယ်လို့ပြန်ကြည့်နိုင်မှာပါလေစိတ်နာမယဉာဏ်စဉ်းစားတဲ့ဉာဏ်လို့ခေါ်တာမင်းကပြောခဲ့တယ်လေမင်းကမတပြန်မနေရလောဘလောဘနဲ့ဘဟုတုတ္တရှာရင်အဲ့ဒီဘဟုတုတ္တဟာလောဘတိုးဖို့အတွက်ပဲဖြစ်တယ်ဘဟုတုတ္တလောဘနဲ့စိတ်နာမယရှာရင်အဲ့ဒီစိတ်နာမယဟာလောဘတိုးဖို့ပဲဖြစ်တယ်အဲ့ကြတော့ပပ္ပစ္စတရားပဲပြောလိုက်ရတာဟုတ်အဲ့လိုပဲမာနနဲ့ဘဟုတုတ္တရအောင်ရှာရင်အဲ့ဒီရလာတဲ့ဘဟုတုတ္တဟာဘာဖြစ်ဖို့လဲမာနဖြစ်ဖို့ပဲရတယ်မာနနဲ့စိတ်နာမယလုံနေပြန်ရင်လေအဲ့ဒီစိတ်နာမယစဉ်းစားတာဟာမာနထက်တိုးဖို့ပဲများတယ်အမှန်တော့စိတ်နာမယညံလို့တော့မသုံးပါနဲ့စိတ်နာမယမာနပဲသုံးလိုက်တာပေါ့အခုဘုံဘုံကနေစိတ်ထဲသာရုဘာတရားခေါ်မယ်ဆိုတာတဲ့သာရုနဲ့ပြောရင်းနဲ့ဒီဒီဥပပန်လေးနဲ့ဒါလေးပြောပြပေးတာပေါ့ညညကို view point လေးမှာနေကြည့်ပါလားဖမုန်းတို့စကိုင်းကဆိုမန်လေးရောက်အောင်လဲသွားလေးရသေးတယ်မန်လေးကနေ view point ရောက်အောင်ဆိုရင်အောက်ခြေကနေ20မိုင်တောင်တက်ရသေးတယ်ဒီတရညာအိခန်နေ view point ရ20မိုင်တက်စရာမလို့ကားလေးရှားစရာမလို့မောင်းစရာမလို့စီဘိုးလည်းကုန်စရာမလို့ view point ကကြည့်ရင်ဘယ်တော့အရာသာရှိတုံးပေးစမ်းမင်းကိုယူတက်ပြင်းနေပါလိမ့်ချလို့ဘာဖြစ်သွားတာလဲဒါဟာဟာမဖြစ်ဖင်းနဲ့တော့တက်ပြင်းမချဘူးလေအသက်ပြင်းပြင်းရှူသွင်းရင်အဲ့ဒါကိုမကြမ်းမှလို့အသက်ပြင်းပြင်းရှည်ရှည်ရှူထုတ်ရင်အဲ့ဒါစိတ်မကြမ်းမှလို့ဟာတတိယတော့မကြည့်ပြဘူးလို့အဲ့လိုဖြစ်နေတာဩဟင်မကြည့်ပြဘူးဆိုတဲ့အကြောင်းဩတက်ပြင်းချာဘူးဘာဖြစ်လို့စီဘူးကုန်လို့လားမလုပ်ကားငါလို့မရလို့လားကားမရှိလို့လားကားမမောင်းတတ်လို့လားအဲ့လိုလည်းမဟုတ်ပါဘူးဗျာဒီလိုวะဟင်ဒီလိုวะဘုံဒီပြောမှခက်သွားရင်ရောကခက်သွားရင်ဟုတ်တယ်နားလည်ပါလေဒါတို့အရွယ်လေးနဲ့ဆိုတော့နားလည်ပါလေတရားကမနေရပဲသိရလေကျူတဲ့အကြောင်းပြောတယ်လေတိုက်ဆိုင်သူရှိမယ်သဘောကျတဲ့လူရှိမယ်မတိုက်ဆိုင်လို့သဘောမကျနားမလည်တဲ့လူလည်းရှိမယ်ဒါတွေကတော့သဘာဝတွေပဲသာရုခဏိပြောလိုက်တယ်တကယ် view point နေရာနေကြည့်ဘူးတဲ့အရာတာမျိုးခံဘူးထားရင်ညညာ view point ကြည့်ရတာအရာတာရှိတယ်ကွာတဏီကုံလို့အိခန်နေတဏီကုံလို့ကျင်းခန်နေတဏီကုံလို့အိခန်နေကြမှာview point ကိုပြန်ကြည့်ရတာအရသာရှိတယ်ဟုတ်လားဒါမြစ်တပည့်တော်တို့ကညအိခန်နီးမှာပဲ view point ကြည့်တဲ့အရသာရနိုင်တာလားဆိုတော့မဟုတ်ဘူးအလုပ်တစ်ခုလုပ်ပြီးလိုက်တာနဲ့ကို view point ကပြန်ကြည့်ရတယ်အပြောတစ်ခုပြောပြီးတာနဲ့ကို view point ကပြန်ကြည့်ရတယ်အတွေးတစ်ခုတွေးပြီးတာနဲ့ကို view point ကပြန်ကြည့်ရတယ်
အဲ view ဝင်ပြန်ကြည့်လေဆိုတော့ကုသိုလ်လုပ်ခဲ့မှပြန်ကြည့်လို့ရတာရှိပါလိမ့်ကုသိုလ်တွေနဲ့ဆက်ပြီးပြောခဲ့မှပြန်ကြည့်လို့ရတာရှိပါလိမ့်ကုသိုလ်တွေနဲ့ဆက်ပြီးတွေးခဲ့ကြံခဲ့မှပြန်ကြည့်လို့ရတာရှိပါလိမ့်ဟင်ဟုတ်တယ်အကုသို့နဲ့လုတ်ခဲ့အကုသို့တွေလုတ်ခဲ့အကုသို့တွေပြောခဲ့အကုသို့တွေတွေးခဲ့ရင် view point ဘယ်ရောက်တော့မှလုံးတာရလမ်းဘေးလမ်းဘေးကားလမ်းဘေးကားကြီးချော်ကြသွားပြီဘိန်းပြုတ်သွားပြီပေါ့တခုခုပေါ့ကွယ်ဟောဒါတော့ view point ရောက်ဖို့အရေးကြီးတယ်ပြင်းဦးလင်ထိတ်ရောက်ရင်တော့ကြိုက်တယ်လို့သွားမလိုက်လုံးသွားဝယ်လဲရပါတယ်ခုဆောင်းနှင်းဆိုအနှွေးတွေဝယ်လဲရပါတယ်ဟုတ်လားကနေခေါ်ရတာတာဘလို့တရားနာရဆင်းမပြေဘူးလားစက်ကြီးကျိုးကြပြီဘလို့ဖြစ်သွားလားဟမ်စိတ်ပင်ပန်းသွားလားဟမ်တာတခွန်ပြောမယ်ဒါအဲ့လိုမပြောအောင်မပင်ပန်းဘူးလို့စိတ်မပင်ပန်းဘူးလို့မပြောအောင်ဒီဘမပြောအောင်ဆိုသူများရဲ့ right ကိုတားတာမဟုတ်ပါဘူးတာစိတ်ထည့်ရှိတဲ့အတိုင်းပြောတာသဘောကျပါတယ်တာတို့ခေါ်ပါတယ်နော်သာစိတ်ပင်ပန်းသွားလားဆိုမပင်ပန်းဘူးလို့အဲ့လိုကြီးတော့မညာနိုင်နဲ့တကယ် view point ကြည့်ခဲ့ရင်အခုဒါတန်းလေးပဲတရားနိုင်ရင်တော့ view point ပြန်ကြည့်တာပြန်ကြည့်တဲ့အခါမှာခုနားလေးကငါကားဘေးကြဘူးတဲ့ခုနားလေးကတစ်ပင်တိုက်ဘူးတဲ့လို့အဲ့ဒါမျိုးစိတ်ဆင်းရဲစရာအာယုံပြန်ပေါ်ရင်စိတ်ဆင်းရဲတယ်နားရဲ့ခုတော့နောင်တရတာပေါ့နော်အဲ့လိုပြောအမေရခြင်းပေါ့လို့နောင်တရဆိုခံစားရအဲ့လိုတချို့ဟာတွေမှာဆိုအမေရခြင်းလို့အဲ့တော့ခါကြရလေ view point မကြည့်ခြင်းတော့ဓာတ်တွေလည်းရှိရဒါပေမဲ့ဟာအဲ့လိုမျိုးအဲ့ကြောင့်မို့ view point ရောက်ရင်လည်း view point မကြည့်ခြင်းဆိုဆင်းမကြည့်တာပဲဖြစ်ရင်ဖြစ်မယ်ဒါပေမဲ့မြင်တော့မြင်နေရတယ်လေဒီ view ကဟုတ်တယ်ဒီ view ကမြင်နေရတာပဲလေအဲ့ဒါ prof ဟိုဟာကိုယ်အဆင်မပြေခဲ့လို့လမ်းခရီးအဆင်မပြေခဲ့လို့တနေ့တာအဆင်မပြေခဲ့လို့တလားတာအဆင်မပြေခဲ့လို့တနစ်တာအဆင်မပြေခဲ့လို့ဒါ view point ဆေးမကြည့်ရင်နေရမယ်ဒါမမြင်တော့မြင်နေတော့ဟမ်တွေ့မေဘိက္ခူရဲ့ဓမ္မဝိဇ္ဇာပါကိယတဲ့အာယုံချမ်းသာရင်စိတ်ချမ်းသာတယ်စိတ်ချမ်းသာရင်လည်းအာယုံချမ်းသာတယ်အာယုံချမ်းသာကိုကြိုးစားပြီးတော့ဖော်လို့ကိုစိတ်ချမ်းသာတာရှိတယ်လို့စိတ်ချမ်းသာလို့ကိုပဲအာယုံချမ်းသာတယ်လေခေါ်နိုင်တယ်ပေါ်လာတယ်လို့ပြောခဲ့ပြီအခုညာချမ်းသာရဲ့အာယုံကဘာတော့စိတ်ချမ်းသာတုန်းကတော့အာယုံချမ်းသာလို့ပြောပြီးညာချမ်းသာကြတော့အာယုံချမ်းသာလို့ပြောမရဘူးအာယုံချမ်းသာလို့ပြောမရဘူးဒါနဲ့ဘာချမ်းသာတော့စိတ်ချမ်းသာတာဟာအာယုံချမ်းသာနဲ့ရှင်တွဲပြီးတော့ဖြစ်လိဖြစ်တတ်ရှိတဲ့သဘာဝရှိသလိုညာချမ်းသာတာဟာအရင်တော့မြင်သမျှမြင်သမျှတွေကိုသဘောမပေါက်ခဲ့ဘူးတကယ်ညာချမ်းသာဖြစ်ရင်ပါလေမြင်သမျှကိုသဘောပေါက်တယ်နားလေတယ်သိတယ်ဆိုစိတ်ချမ်းသာတာဘာတို့ကြောင့်လဲလို့မင်းအာယုံချမ်းသာလို့ဟုတ်ပြီနော်စိတ်ချမ်းသာတဲ့သူကအာယုံချမ်းသာကိုတွေ့တယ်လीဒါမြင်ညာချမ်းသာတာဘာတွေ့ရမှာတော့ဆိုသဘောတရားတွေ့ရတာသဘောတရားတွေ့ရတာဘာသဘောတရားလဲပြန်ကြည့်တယ်ကြည်သာငါကျွမ်းကျင်မှုနဲ့လမ်းကိုဟေးအန္တရာယ်ကင်းအောင်တက်လာခဲ့တယ်ကျွမ်းကျင်မှုနဲ့မောင်းလာခဲ့တယ်ဟဲ့ကြည်သာငါထင်ထားတာတမျိုးဟိုမှာကျုံမျိုးရိုးပတ်ချလည်ကြီးနဲ့လीအဖို့စီရဲ့မြန်တဲ့မြင်ကွင်းဟာအာယုံကြောင့်စိတ်ချမ်းသာတယ်လို့ငါတဘောပေါက်တာတမျိုးခုဒီဘောကတကယ်မြင်လိုက်တော့တဘောပေါက်တာတမျိုးပါလားဆိုတော့ဒီတဘောတရားကိုသိတာကဉာဏ်ဉာဏ်ချမ်းသာတယ်ဆိုတာဘာတော့ဒီဉာဏ်နဲ့ဒီဉာဏ်နဲ့ပဲဘာနဲ့ကြုံကြုံတဘောတရားကိုနားလည်ပြီးတဲ့တတ္တိဟာအဲ့ဒါဉာဏ်ချမ်းသာတာခေါ်တယ်လူချမ်းသာတာလူထိုင်ခြင်းထိုင်ရက်ချင်းရက်တွားခြင်းတွားတယောက်ညံလျောက်နေလို့ရတာကိုလူချမ်းသာခေါ်တယ်လို့စိတ်ချမ်းသာတယ်ဆိုတာကလည်းစိတ်ကိုကုသိုလ်နဲ့ပတ်သက်ပြီးလှုပ်ခြင်းလို့လှုပ်တွေးခြင်းလို့ပြောခြင်းလို့ပြောစိတ်နဲ့လှုပ်လို့ကိုရနေလို့ကိုစိတ်ချမ်းသာတယ်ခေါ်တယ်လို့ပတ်စံချမ်းသာတာတော့မပြောတော့ဘူးလေ
ညံချမ်းသာတယ်ဆိုတာလေးပဲကိုညံနဲ့ဘာကိုတွေ့တယ်ဘာဖြစ်လားသဘောတရားသိနေတာအဲ့ဒါညံချမ်းသာတာပဲဟုတ်လားနားရှုပ်သွားလားညံချမ်းသာညံချမ်းသာတယ်ဆိုတာဘာလဲသဘောတရားကိုမြင်နေညံချမ်းသာမယ်သဘောတရားကိုမမြင်ညံမချမ်းသာဘူးဒါမြတ်တို့စဉ်းစားကြည့်လိုက်တော့ညံချမ်းသာတဲ့သူနဲ့ညံမချမ်းသာတဲ့သူနဲ့ဘာကွာတလေစာနဲ့လူစာလူပြောရင်ခုလူပြောရင်ညံချမ်းသာတဲ့သူကဘာကြုံကြုံသဘောတရားသဘောပေါက်တယ်ညံမချမ်းသာတဲ့သူကသဘောမပေါက်ဘူးသဘောမပေါက်တဲ့သူကိုဖုံဖုံတို့ကဘယ်လိုပြောမှမလဲသားရဲ့သဘောမပေါက်တဲ့သူနားမလည်တဲ့သူသဘောတရားကိုဘလို့မှအတိတရားမဝင်တဲ့သူကိုဘုံဘုံတော့ဘလို့ပြောရမှာတော့ဖခင်ကိုယ်တော်မြတ်ကြီးကတော့ပြောတော်မူတယ်ဟေးပြောတော်မူတယ်ဟေးဖခင်ကိုယ်တော်မြတ်ကြီးပြောတော်မူခေါ်တော်မူတဲ့စကားတော်တိုင်းခံအရဟတကုတံလို့ခေါ်တယ်ဗောလေအရဟတမေအရဟတဖို့ရအောင်ထိအထွတ်တင်ပြီးဟောပေးတာပဲတရားတော်တိုင်းတရားတော်တိုင်းဟာဒါမဲ့တရားနာတဲ့ဘက်ကဘာလို့လဲတို့ယဟန္တာဖြစ်နိုင်တဲ့ပါရမီပါသလားစိတ်ရင့်ကျက်ပလားတို့အနာဂံဖြစ်မဲ့ပါရမီပါဗလားစိတ်ရင့်ကျက်ပလားတို့ကတက္ကရကံဖြစ်မဲ့ပါရမီပါဗလားစိတ်ရင့်ကျက်ပလားတို့ကသောတပန်ဖြစ်မဲ့ပါရမီပါဗလားစိတ်ရင့်ကျက်ပလားတို့ကဝိပဿနာဉာဏ်ရဖို့ရအတွက်ပါရမီပါဗလားစိတ်ရင့်ကျက်ပလားဒါမှမဟုတ်ရင် तू အစိတ်ချမ်းသာဖို့အတွက်ပါရမီပါရလားဉာဏ်ချမ်းသာဖို့အတွက်ပါရမီပါရလားဖျားရှိကိုရမြတ်ကြီးကတော့ယဟန္တာဖြစ်အောင်တိခေါ်တာဓမ္မစကဘုဒ္ဓနာတုတ်တန်ကြီးလည်းယဟန္တာဖြစ်အောင်ခေါ်တာပဲလीဓမ္မရှင်မကုရဏမထေရမြတ်ကြီးပါလေသောတာပန်ပဲစဖြစ်တယ်လीဟောတဲ့တရားတော့ယဟန္တာဖြစ်အောင်ခေါ်တာကြီးပဲအဲ့တော့သဘောမပေါက်တဲ့သူကိုဉာဏ်ချမ်းသာအောင်ကိုဘယ်လိုလုပ်ပေးမလဲဒါနဲ့မို့ဘာလှုပ်လေးလှုပ်လို့ညံလေးနဲ့လှုပ်လှုပ်လိုက်ရင်ဘာဖြစ်သွားလဲလှုပ်တဲ့အလုပ်ပေါ်သဘောပေါက်တယ်လုပ်ငန်းအောင်မြင်တာတတ်တတ်သဘောပေါက်တာတတ်တတ်လုပ်ငန်းကုသိုလ်ဖြစ်တာတတ်တတ်သဘောပေါက်တာတတ်တတ်အကျိုးပေးကအဆင်ပြေတာတတ်တတ်သဘောပေါက်တာတတ်တတ်အကျိုးပေးကအဆင်မပြေတာတတ်တတ်သဘောပေါက်တာတတ်တတ်အသိဉာဏ်အသိဉာဏ်မနေ့ကပြောခဲ့တဲ့အသိဉာဏ်ဘယ်အစအမှန်လဲဆိုတော့သဝနာတုဒ္ဒတုဒ္ဒစိန္ဒဘာဝနာဒီအောင်သွားလေရတယ်။ဒါမှမဟုတ်သဝနာတမတနာပฏิဝေဒပိစ္ဆကနာဒီလိုသွားလေရတယ်။တကယ်စိန္ဒမယဉ္ဇဆိုတာကြတော့ဥပဒါနနာစဉ်းစားပြီးတော့ကိုတက်တဲ့အတတ်ပညာနဲ့ပေသည့်တွေ့တဲ့၃လေးခဏခေါ။အိုးအလိုလေးတွေ့ပြီးတော့စဉ်းစားဆင်ခြင်ယုံနဲ့စိန္ဒမယမဟုတ်ဘူး။သဘောပေါက်အောင်အထောက်ပံ့ပေးတဲ့စဉ်းစားတဲ့ဉာဏ်မျိုးကိုမှစိန္ဒမယဉ္ဇဒါတော့ဘုမဆာလို့ပြောတော့နားသိမ့်မလင်းလဲဒါနားတိခံပြီးတော့ကြည့်လေစိတ်ချမ်းသာဖို့အတွက်အာယုံလိုတယ်အာယုံချမ်းသာမှစိတ်ချမ်းသာဉာဏ်ချမ်းသာဖို့အတွက်ကြတော့သဘောတရားလိုတယ်သဘောတရားဆိုတာမြင်ရတာတွေကသဘောတရားမဟုတ်ဘူးလားဖမုံငယ်တော့ဟိဘိုလီဒီယူနေပြောရင်ငယ်တော့ကပြောမှာပေါ့အသက်30ကျော်လောက်တုန်းကတရားဟောရင်တရားစခန်းနေမှာယောဂီတွေကိုခြားခြားပြီးတယ်သဘောတရားဆိုတာတရားသဘောကိုခေါ်တာဟုတ်တယ်မလားသားတို့တော်သိလိုက်သေးတယ်မလားတရားသဘောဆိုတာသဘောတရားကိုခေါ်တာသဘောဆိုတာတရားပါတရားဆိုတာသဘောပါဒီလိုလေးတော်ခြားခြားပြီးခဲ့သေးတယ်လीခုတရားစခန်းနေအဲ့လိုမဖွင့်အဲ့လိုတွေမဟောတော့ဒါရဲနေရီဟောမန်လင်ငါကြိုက်ကြတာကိုဒါမြင့်ဉာဏ်ချမ်းသာအောင်ဘာတွေ့ရမှာလဲသဘောတရားတွေ့ရမှာတရားသဘောတွေ့ရမှာဆိုတော့တရားသဘောမှာကကောင်းတယ်မကောင်းဘူးရှိသေးလားအာယုံမှာဒါကောင်းတယ်မကောင်းဘူးရှိတာအာယုံမှာဒါအဋ္ဌယုံအဋ္ဌယုံရှိတာအဋ္ဌယုံအဋ္ဌယုံမစ္ဆတယုံရှိတာသဘောတရားကြတော့အဋ္ဌယုံလဲသဘောတရားပဲအဋ္ဌယုံလဲသဘောတရားပဲမစ္ဆတယုံလဲသဘောတရားပဲထဲလိုက်အတိအဋ္ဌယုံလဲပဲသဘောတရားပဲဟောဒီလိုခွဲ့ပါဠိလိုဖုံမွန်တာအဟပါယပြောတော့တားတို့နားမနဲ့အဋ္ဌယုံဆိုတာသဘောကြစရာအာယုံ
အနိဋ္ဌာယုံဆိုတာသဘောမကျစရာအာယုံမစ္ဆတာယုံဆိုတာသဘောကျစရာလည်းမဟုတ်မကျသဘောမကျစရာလည်းမဟုတ်ဈာတွေကအာယုံအတိအဋ္ဌာယုံဆိုတာဘုရားရှင်ကိုယ်တော်မြတ်ကြီးတို့လို့ကြီးညိုပွင့်အလွန်အလွန်ကောင်းတဲ့အာယုံမျိုးကိုအတိအဋ္ဌာယုံလို့ခေါ်တာဘာကြောင့်လဲအကုန်လုံးကသဘောတရားတွေပဲမဟုတ်ဘူးလားဓမ္မအတိဉဏ်ရှိတဲ့သူဟာအတိဉဏ်ချမ်းသာတဲ့သူဟာဘာကိုပဲကြည်နေမှာလဲသဘောတရားကိုပဲကြည်နေမှာဘာကိုပဲမြင်နေမှာလဲသဘောတရားကိုပဲမြင်နေမှာသဘောတရားဆိုတာကကိုယ်ကလိုက်ရှာရတာလားပေါ်လာတာတွေလားမြင်တဲ့အခိုက်ပေါ်နေတယ်ကြားတဲ့အခိုက်နဲ့ပေါ်နေတယ်နားတဲ့အခိုက်ပေါ်နေတယ်စားတဲ့အခိုက်ပေါ်နေတယ်ထိတဲ့အခိုက်ပေါ်နေတယ်တွေးတဲ့အခိုက်ပေါ်နေတယ်မတွေးလည်းပဲပေါ်နေတာကိုယ်စိတ်မှလာလာပြီးတော့ထင်နေမြင်နေတဲ့အာယုံတွေကဒါပေါ်တဲ့အာယုံတွေကဘာလဲသဘောတရားတွေပဲပေါ်တာကြတော့သဘောတရားအထက်အာယုံကောင်းကိုဖော်အာယုံချမ်းသာကိုဖော်စိတ်ကောင်းဖြစ်အောင်ကောင်းတဲ့အာယုံကိုဖော်စိတ်ချမ်းသာအောင်ချမ်းသာမဲ့အာယုံကိုဖော်လို့ဒီလိုပြောခဲ့တာတမထလေအခုဝိပဿနာကြတော့အာယုံတွေကိုဖော်ရတာလားပေါ်နေတာကိုသဘောပေါက်ရတာလားဟုတ်လားအာယုံဖော်နေရတာလားပေါ်နေတာကိုသဘောပေါက်ရတာလားဆိုတာတာရုဖတ်တာတို့စဉ်းစားကြည့်လေကြည့်ကွာပေါင်ချိုးတဲ့ဆရာတော်ကြီးကြည့်အာယုံဖော်နေမလားပေါ်တာကြည့်နေမလားအာယုံကိုပေါ်ကြည့်နေမလားပေါ်တဲ့အာယုံနဲ့ပဲမြင်နေမလားတနည်းပြောရဆိုရင်အဲ့ဆရာတော်ကြီးတွေမှာစိတ်ချမ်းသာတာရဲ့ညာချမ်းသာတာရဲ့မှာစိတ်ချမ်းသာစိတ်ဆင်းရဲလို့နှစ်မျိုးမှာဘယ်ဟာပဲအဖြစ်များတော့မလဲကွာစိတ်ချမ်းသာတာကြီးပဲအဖြစ်များတော့တာပေါ့ဟုတ်လားညာချမ်းသာတာနဲ့ညာဆင်းရဲတာတော့လေကွာယန္တာမဖြစ်သေးရင်တော့ညာဆင်းရဲသေးတာပေါ့ယဟန္တာနဲ့ရှင်ရင်ပေါ့လေယဟန္တာနဲ့လိုက်ရှင်ရင်တော့ယဟန္တာညာနဲ့ရှင်ရင်တော့အနာဂတ်ဖြစ်အောင်တော့ညာဆင်းရဲသေးတယ်ယဟန္တာမှမဖြစ်သေးပဲတက္ကရကံဖြစ်တယ်ဆိုလေညာဆင်းရဲသေးတယ်အနာဂတ်ယဟန္တာမှမဖြစ်သေးပဲသောတပန်ဖြစ်တယ်ဆိုလေညာဆင်းရဲသေးတယ်တက္ကရကအနာဂတ်ယဟန္တာမှမဖြစ်သေးပဲဝိပဿနာညာရတယ်ဆိုလေညာဆင်းရဲသေးတယ်သောတပန်တက္ကရကအနာဂယဟနာအရိယာတွေမှမဖြစ်သေးပဲအဲဒါလေးသဘောပေါက်ရင်ဒါတို့ဒီနေ့ဒီနေ့သမထဖြစ်ခြင်းလားဝိပဿနာဖြစ်ခြင်းလားလို့ပြောရင်သမထဘာဝနာအားထုတ်ခြင်းလားဝိပဿနာဘာဝနာအားထုတ်ခြင်းလားဆိုတော့အာယုံချမ်းသာတွေကိုဖော်ပြီးတော့စိတ်ချမ်းသာအောင်နေသလားကြုံသမျှဆုံသမျှပေါ်တိုင်းပေါ်တိုင်းအာယုံတွေကိုတဘောပေါက်နားလေပြီးတော့တဘောတရားတရားတဘောအနေနဲ့ညံချမ်းသာနေသလားဒါလေးပဲစဉ်းစားဒါလေးပဲစဉ်းစားဒါလေးပဲ view point ရနေပြန်ကြည့်ပါဟာငါအာယုံဆင်းရဲစိတ်တွေဆင်းရဲလိုက်တာအန္တရာယ်ကြီးတွေကိုငါအာယုံချမ်းသာစိတ်ချမ်းသာလိုက်တာဒါရီကိုမြင်နေတာလားငါကြုံတိုင်းကြုံတိုင်းမနေ့ကတော့ဗာလေးနဲ့ခြုံတိုင်းလို့ဗာလေးနဲ့ကြုံတိုင်းလို့ဗာလေးပေါ်လိုက်တဲ့အခါငါတဘောဘလို့ပေါက်တယ်ငါတဘောဘလို့ပေါက်တယ်ပီတိပရိသံဝေတိပီတိကိုဘလို့ခံစားတော်မူကြရသလဲဆိုရင်နဲ့အာရမဏဒေါသအာယုံညောင်းလည်းပဲပီတိတွေဖြစ်ခံစားကြရတယ်တဲ့အတ္တမောဟဒေါသမောဟအဝိဇ္ဇာကင်းပြီးတော့အတိညာဝင်လို့လည်းပဲပီတိတွေဖြစ်ရတယ်တဲ့မိမိတို့တနေ့တနေ့ပီတိဖြစ်အောင်နေနိုင်ရဲ့လားမိမိတို့ဖြစ်တဲ့ပီတိကရောအာယုံအကြောင်းပြုပြီးတော့အာယုံချမ်းသာလို့ဖြစ်တဲ့စိတ်ချမ်းသာဖြစ်တဲ့ပီတိနာအာယုံတိုင်းအာယုံတိုင်းကိုတဘောပေါက်လို့ညံပေါ်တဲ့ညံချမ်းသာတဲ့ပီတိလားပီတိချင်းမတူပီတိအရသာချင်းမတူစိတ်ချမ်းသာလို့ပီတိဖြစ်တာလည်းရှိတာပဲညံချမ်းသာလို့ပီတိဖြစ်တာလည်းရှိတာပဲအာရမဏဒေါသအတ္တမောဟဒေါသနည်းနည်းလေးရှိရပြောခဲ့ပါလေဒါပိဋိပရိသံဝေဒီနဲ့ပတ်သက်ပြီးတော့ဘုံမနုဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းဆိုတဲ့နေရာမှာကိုကတော့ကြည်ကြည်ကြည်နဲ့ဟိုလိုတွေဒီလိုတွေတွေးပြီးလေ့လာလေ့လာသလိုလိုဆန်းစစ်သလိုလိုဝေဖန်သလိုလိုကနေကြည်သံဆရာတော်ကြီးတွေပိဋိဖြစ်ပြီးမနေဘူးလား
တိုးထဲမှာတဘာတဲ့နေလို့များပီတိနဲ့မပျော်ဘူးလို့ထင်နေသလားဟုတ်လားအတိညာနဲ့ကိရိတာမရှိလို့မပျော်ဘူးလို့ထင်နေသလားအတိညာနဲ့ပိုးပျော်နာပေါ့အင်္ဂုလိမာလအရှင်မြတ်ကြီးကိုပဲကြည်လေဧကောဝုပကတောအပမတ္တောအန္တပိပဟိတတောဧကောစိတ်ဆင်းရဲစရာအာယုံကိုရှောင်ပြီးတော့စိတ်ချမ်းသာတဲ့စိတ်နဲ့နေတယ်စိတ်ဆင်းရဲစရာမရှိလို့ချမ်းသာတာကတစ်မျိုးစိတ်ချမ်းသာလို့ကိုချမ်းသာတာကတစ်မျိုးဧကောဝုပကတောပါထဲလိုက်တော့အပမတ္တောထဲလိုက်ကြိုက်တာထဲလို့ရတယ်တော့ကျောင်းတစ်ဆင့်စီသွားနေပြီလေဓမ္မမောရင်အင်္ဂုလိမာလအရှင်မြတ်ကြီးဧကောဝုပကတောဧကောမိမိစိတ်မှာအသိဉာဏ်ရှင်းနေတော့ကြုံနဲ့ဆုံနဲ့အာယုံတိုင်းကိုတဘောပေါက်တော့တာပေါ့ကွာနားလေတော့ပေါ့တာပေါ့ကွာဆုံးကန်သွားတယ်လေအင်္ဂုလိမာလပြိတ်တော်မဖြစ်ခင်ဆိုရင်ခဲနဲ့ထုခံရတယ်လေဖမုံတော်တော့တော်တော်နာမှာပဲလို့ဟာစိတ်များဆိုးနေမလားလို့တွေ့မှာပေါ့ဟိုမှန်လေအာရမဏတော်အတ္တမောဟတော်အရမနာတော့အာယုံကအနိဋ္ဌာယုံဖြစ်တော်လဲပဲအနိဋ္ဌာရဲ့တဘာဝကိုအတ္တမောဟတော်နဲ့မြင်သွားတော့ခေထုခါရတာကိုပီတိဖြစ်နေတယ်လို့ပြောရင်အဖုံဖုံကိုစကားပြောမှားတယ်ဆိုရိုက်ရိုက်နေဦးမှာဟုတ်တယ်မလားလူရည်ဘာလို့တုံးဆိုတော့အာယုံကောင်းလို့ပီတိဖြစ်တာကိုပဲလက်ခံကြတာများတာကိုနားလေကြတာများတာသိကြတာများတာကိုအာယုံကောင်းလို့စိတ်ချမ်းသာအာယုံချမ်းသာလို့စိတ်ချမ်းသာပီတိဖြစ်တာကတစ်မျိုးအာယုံကောင်းကောင်းမကောင်းကောင်းအတ္တမောဟဒေါသအသိဉာဏ်ရှိလို့ကိုဉာဏ်ချမ်းသာပြီးတော့ဗာဖြစ်နေလေပီတိဖြစ်တာကတစ်မျိုးဖုံဖုံကတော့အဲ့ဒီငယ်တုန်းကပြည်ဥလွေမေမြုပ်အတွားပါမေမြုပ်အတွားမမီသေးတယ်မန်းလေးရပါလေမမီသေးတဲ့ဆိုကားမမီတာတလို့ဟာလေးနဲ့တောင်မှန်လေးနှစ်ဖက်နဲ့ချစ်ချစ်ကားချစ်ကားဒါတို့မိမာမဟုတ်ဘူးချစ်ကားနုနုနာမည်လေးတောင်ရှိပါလေမန်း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 လွင်လဲပါတာလေးကားတွေအများကြီးပဲနောက်ကြမှာဒီဟာလေးတွေဟာလေးတွေဖင်ကောင်လေးတွေပေါင်းလာမှဘာဘာခေါ်လဲဘာမာစတာနောက်ပိုင်းကြမှာပါထားပါမပြောတော့ဘာမန်းဆိုလာပဲကာကာလေးအဲ့လိုငါစီတာဘုံဘုံတို့ကအဲ့ဒီကားလေးတော့ပေါ်လာလို့ပါချင်းကနဲ့သွားကြတာပေါ့လေဒါကုမမောင်းတဲ့ဟိုဘယ်လိုခေါ်မောင်းနေကြခကြီးမဟုတ်တော့လေအဲ့တော့ပြောချင်တာသားရဲ့ view point လေးတော့ရက်ရက်ကြည့်ပါဟုတ်လား view point လေးတော့ရက်ရက်ကြည့်ပါဖုံးလေတရားခေါ်နေတော့ view point လေးတစ်ချက်လောက်ရန်ကြည့်လိုက်အဲဗာလေးတော့ပြောပေးသင်ဘလိုလေးတော့ရှိသေးတယ်အဲဓမ္မဝင်တရားပွဲပြီးရင်လည်း view point လေးပြန်ပြန်ရန်ကြည့်တာလေကျောင်းတကာရကမလေးနဲ့ဖုံးဆက်ပြီးတော့ဟုတ်လား view point လေးရက်ရက်ကြည့်ပြီးတော့ဘယ်လောက်ဖြစ်ဖြစ် view point လေးရက်ရက်ကြည့်မကောင်းဘူးလားတနေ့နေမှာတစ်ခါကြည့်တာတည်းဆိုင်တော့တစ်လနေမှာတစ်ခါကြည့်ကောင်းတာပေါ့တလနေမှာတစ်ခါကြည့်တာတည်းဆိုင်တော့တရက်နေညတိုင်းညတိုင်းတစ်ခါတစ်ခါကြည့်ရင်ကောင်းတာပေါ့အဲ့ဒါတည်းဆိုင်တော့စွမ်းနိုင်ရင်တော့အမြဲလူလိုကြည့်ပြင်ကောင်းတာပေါ့ဒီကံဝံအတ္တတံတော့ဒီကံအတ္တတံမိတိပဇာနာတိဒီကံဝံပတ္တတံတော့ဒီကံပတ္တတံမိတိပဇာနာတိဒီထွက်လေဝေလေလေးကိုကြည့်နေတဲ့အခါအာနာပါနကမ္မထံအားထုတ်တဲ့အခါကိုယ်စိတ်ထဲမှာ view point ကြည့်တယ်လို့နှလုံးသွင်းလိုက်ရင်တူးနေတာတိတာတတ်တတ်ပေါ်နေတာတွေကတတ်တတ်စိတ်ထဲမှာထိတာကိုတိနေတာတတ်တတ်ပေါ်နေတာတွေကတတ်တတ်ဒါမဲ့ဒီနေရာမှာတော့စကားကပြောစရာလိုသွားပြီတချို့ကထွက်လေဆိုထွက်လေကြီးပဲကြည့်တော်မူကြတယ်တချို့ကဝင်လေဆိုဝင်လေကြီးပဲကြည့်တော်မူကြတယ်တချို့ကလည်းထွက်လေဆိုရှည်တာကိုကြည့်တယ်ဆိုထွက်လေရှည်တာပဲကြည့်တယ်တချို့ကဝင်လေရှည်တာဆိုရင်ဝင်လေရှည်တာပဲကြည့်တယ်တချို့ကထွက်လေတူတာဆိုရင်ထွက်လေတူတာပဲကြည့်တယ်တချို့ကဝင်လေရှိတူရှိဝင်လေရှိတယ်ဆိုရင်ဝင်လေရှိတာပဲကြည့်တယ်တချို့ကထိတာကိုပဲကြည့်တယ်ဆိုရင်ထိတာကြီးပဲကြည့်နေတာထိတာကြီးပဲကြည့်တယ်တိုးတာကြည့်တယ်ဆိုလည်းတိုးတာကြီးပဲကြည့်နေတကယ်တမ်းကြတော့နော်နောက်ဆုံးထွက်တာလွင်တာတိုးတာရှိတာဒီခဏထားလိုက်တော့
ထိတာလေးကြည်ပြီးအားထုတ်နေတဲ့သူတော်ကောင်းတွေကိုပဲညံနေစဉ်းစားကြည့်ပါသူတည်းမရညာစိတ်နာမရညာဘာဝနာမရညာတဝနာသမတနာပတိဝေဒဒီညာနေနဲ့ပဲပြန်ကြည့်ကြည့်ပါဦးဒီထိတာလေးကြည့်တဲ့အခိုက်မှန်ကိုပဲကိုမဖို့တဲ့အာယုံတွေပေါ်တယ်နော်မင်းရပြောသလိုတကူလုံးမဖော်ပွပြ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 ဒီပေါ်သလိုဒါမှမဟုတ်ပဲနဲ့ကိုယ်စိတ်ထဲမှာပဲတခြားအာယုံတွေလည်းပေါ်တာပဲပေါ်တာပဲအဲ့ကြတော့မေးစရာရှိတယ်အရှင်ဘုရားအဲ့လိုကြာရင်တပည့်တော်တို့အဲ့လိုအာယုံတွေပေါ်ရင်ဖောက်ဖြောက်ပြရမှာလားပေါ့မပေါ်အောင်လုပ်ရမှာလားအေးမပေါ်အောင်တော့အဲ့ဒီအာယုံတွေပေါ်လို့တော့ဘယ်ဖြစ်မှာတော့ထိတာလေးပျောက်သွားမှာပေါ့ထွက်လေဝင်လေပျောက်သွားမှာပေါ့အဲ့ဒါတွေမပေါ်ဝေးစီနေလို့ဘုံဘုံမပြောဘာဖြစ်လို့တော့စိတ်ချမ်းသာလို့ရတဲ့ပီတိမျိုးကိုကြိုက်တဲ့သူကတော့ဒီအာယုံတစ်ခုကိုကြည်နေရင်အစကတည်းကထွက်လေဝင်လေအာယုံကိုစိတ်ချမ်းသာစရာအာယုံကမ္မထာအာယုံရဲ့လို့ तू ကမှတ်ထင်ပြီးကြည်ကြတာကိုအဲ့ဒီကြရင်တော့စိတ်ချမ်းသာတဲ့ပီတိတော့ဖြစ်တာပေါ့တို့ဘတော်လေးပဲတခြားအယုံပေါ်လာရင်ခြိပြားဆံပြားတကူလုံးခုနန်းဒီနာစိတ်ကပေါ်လာတာတွေကိုစိတ်ကတည်ရင်စောစောကစိတ်ချမ်းသာမှုကြောင့်ဖြစ်တဲ့ပီတိတော့ဖြစ်တော်ဘူးလေဖြစ်တော်ဘူးလေဟမ်အာယုံကဒီအာယုံမဟုတ်တော့တခြားအယုံဖြစ်သွားတာအဲ့တော့တမာတိမရှိတော့ဘူးလို့ပြောတော့အမှန်မဟုတ်ဘူးတမထအာယုံပျောက်သွားပြီးတော့တခြားအယုံပေါ်လာတော့တခြားပေါ်တဲ့အာယုံမှာသဘောတရားမရှိဘူးလားတူးနေတာလေသဘောတရားသိအောင်ကြည့်တယ်ထိနေတာလေသဘောတရားသိအောင်ကြိုးစားပြီးအားထုတ်နေတဲ့သူတွေအတွေ့တိုးတာမရှိလို့ထိတာမရှိလဲသဘောတရားကတော့ရှိမှာပဲတိုးတာထိတာမရှိတော့ဘဲနဲ့ခုံနှန်းကလှုပ်ဒီနှန်းကလှုပ်ခုံနှန်းကမောမောယောကဒီနှန်းကမောမောယောကအိုးဖြစ်တတ်တဲ့သဘောတွေအကြောင်းဆိုရင်ဖြစ်လာတာပဲဖြစ်တတ်တဲ့သဘောတွေအကြောင်းဆုံလို့ဖြစ်လာတယ်လို့အကြောင်းတွေမဆုံတော့ရင်လည်းဖြစ်တတ်တာမရှိတော့ဘူးလေအဲ့တော့တခြားပဲအာယုံပဲပေါ်လာပေါ်လာတခြားပေါ်လာတဲ့အာယုံကတမထအာယုံမဟုတ်ဘူးမှန်နေလက်ခံနေဒါပေမဲ့အဲ့ဒါတွေကသဘောတရားဆိုရင်အဲ့ဒါဝိပဿနာရဲ့အာယုံပဲတမထမှာတမထအားထုတ်ရင်တော့အဲ့ထွက်လေဝင်လေနဲ့ကိုယ်နှလုံးတွင်းနေတဲ့စိတ်ချမ်းသာစရာဖြစ်မဲ့အာယုံကတော့ပျောက်သွားရင်တမထမဖြစ်တော့မပြောက်ဘူးသူ့ပဲကြည်နေတော့တမထဖြစ်နေမှာပဲဒါပေမဲ့ तू ကဘယ်ပီတိပဲရမှာလဲဆိုရင်စိတ်ချမ်းသာတဲ့ပီတိပဲရမှာစိတ်ချမ်းသာလို့အာယုံချမ်းသာလို့အာရမဏဒေါသအာယုံကြောင့်ဖြစ်တဲ့စိတ်ချမ်းသာမှုနဲ့ရှင်တွဲတဲ့ပီတိပဲရမယ်။ဇံပီတိပဲရမယ်ပေါ့။ဒါမို့တခြားအာယုံပေါ်လာတဲ့မိမိကသတိဉာဏ်ရှိတယ်တခြားအာယုံပေါ်လာတဲ့မိမိကသတိဉာဏ်ရှိတယ်တမာတိတွေဉာဏ်တွေရှိနေတယ်ဝိပဿနာအလုပ်နှလုံးသွင်းတတ်တဲ့ပုဂ္ဂိုလ်မှန်းလာပြီးလမ်းကြောင်းမှန်းပြီးဆိုရင်တခြားဘယ်အာယုံပေါ်ဖို့သဘောတရားလीသဘောတရားတရားတဘောပေါ့တရားပြက်သလားဆိုတော့မပြက်ဘူးကမ္မထံပြက်သလားဆိုတော့မပြက်ဘူးဟာပြက်တာပေါ့ဖရာလို့ပြောရင်တမထကမ္မထံအာယုံတော့ဘာဖြစ်လဲပြက်သွားတယ်တမထကမ္မထံအလုပ်တော့ပြက်သွားတယ်ဒါပေမဲ့လို့ဝိပဿနာကမ္မထံအာယုံကတော့မပြက်ဘူးသူအမှန်တိုင်းပေါ်လာတာလေကိုယ်ဝိပဿနာဉာဏ်ရှိလို့သိတာလေဝိပဿနာကမ္မထံအာယုံကတော့မပြက်ဘူးဝိပဿနာကမ္မထံကတော့မပြက်ဘူးဝိပဿနာသတိဉာဏ်ကတော့မပြက်ဘူးဟာဒါမြေတပြည့်တော်တမထအာထုအမလာဝိပဿနာအာထုအမလာလို့ပြောရင်ဘလို့ပြောမလဲကိုအာထုခြင်းတိုင်းအာထုလို့ရပါတယ်အာထုပေါ့တကယ်တမ်းကြတော့တရားလို့အာထုတယ်ဆိုတာကိုအာထုခြင်းတိုင်းအာထုလို့ရတာလားကိုစိတ်ရဲ့တမတိစွမ်းအားဖို့မူတည်တာလားကိုစိတ်ရဲ့ပညာစွမ်းအားဖို့မူတည်တာလားကိုယ်စိတ်ရဲ့စိတ်ဆွမ်းအဘောမူတည်တာလားကိုယ်စိတ်ရဲ့ဉာဏ်ဆွမ်းအဘောမူတည်တာလားဘာပဲပြောပြောစိတ်ဆွမ်းအားရှိစိတ်ဆွမ်းအားကအလုံးလုံးနေမှာပဲတမထဖြစ်နေမှာဉာဏ်ဆွမ်းအားရှိဉာဏ်ဆွမ်းအားကအလုံးလုံးနေမှာပဲတမထရှိဖြစ်နေမှာပဲတို့ပေါင်ချိုးတဲ့ဆရာတော်ကြီးတွေကွာကြံကြိုက်ခံရတဲ့ဆရာတော်ကြီးတွေကွာလန့်ထိုးခံရတဲ့ဆရာတော်ကြီးတွေကွာဉာဏ်ဆွမ်းအားနဲ့ဝိပဿနာကြီးပဲအမြဲလုံးနေတယ်များထင်သလားစိတ်ဆွမ်းအနဲ့တမထတွေကြီးပဲအာထုတ်နေတယ်များထင်သလားဟုတ်တယ်မလားဒီဆရာတော်ကြီးတွေဒီအရှင်မြတ်ဆရာတော်ဘုရားကြီးတွေရဲ့တန်တန်မှာဆွမ်းအားတွေရှိနေတာပဲလေသူဆွမ်းအနဲ့သူ့အလုပ်လုပ်နေမှာကမ္မထံကတော့မပြက်ဘူးသ
တမထပြင်းရင်ပြင်းမယ်တမထပြက်ရင်ပြက်မယ်တမထပြက်လည်းဘာပြင်းလဲဝိပဿနာဖြစ်နေမှာဝိပဿနာပြက်ရင်ပြက်မယ်ဘာဖြစ်မှာလဲတမထဖြစ်နေမှာကမ္မထံကတော့မပြက်ဘူးတရားအထုတ်တာကတော့မပြက်ပါဘူးတဲ့တရားအထုတ်တာမပြက်ဖဲနဲ့နေနိုင်တဲ့ပုဂ္ဂိုလ်မြတ်ကြီးတွေပါပရသရီတို့ကြတော့တဘောပေါက်နားလေသွားတာလीတဘောတရားတွေကိုသိသွားတာလीဟုတ်လားနာသီဝနှုတ်ခမ်းများရေမဟုတ်တော့ဘူးလေတန်တတိအမတ်ကြီးတို့ကြတော့လေနာသီဝနှုတ်ခမ်းများရေမဟုတ်တော့ဘူးလေသဘောတရားတွေကိုသိသွားတာတရားသဘောတွေကိုသိသွားတာလေအဲ့တော့မိမိတို့ကတမထမပါပဲဝိပဿနာကြီးပဲအထုတ်ချင်းလဲထုတ်ပေါ်လေရမရကတော့ကိုယ်ကံကိုယ်ပါရမီနဲ့ဆိုင်တာပဲဒါမှမဟုတ်တမထကြီးပဲအထုတ်ချင်းလဲဆိုလဲသဘောပဲမင်းတို့တမထလည်းသိပါစေဝိပဿနာလည်းသိပါစေနားလည်းပါစေဘဟုတုတ္တရရှိပါစေသဝနတရားနာကြပါစေသင်ယူနိုင်ကြပါစေအဲ့ဒီကြမှာဥက္ကဟဥပဒါရဏတွေညာစဉ်းစားဆင်ကြီးသင်ယူစဉ်းစားဆင်ကြီးပြီးတော့အဲ့ဒီကတဆင်တက်ပြီးစိဏမယညာလို့ခေါ်တဲ့ဘာဝနာအလုပ်အထုပ်တဲ့အခြေခံအစစဉ်းစားတဲ့ညာနဲ့စဉ်းစားကြည့်ဘလို့စဉ်းစားမှာခဏတရားလို့ဆိုရင်ကိုယ်အနာပါနာအထုပ်ရင်းနဲ့ပြန်ပြီးမြင်နေတာပဲဟုတ်တယ်မလားကိုဖြူကကိုပြန်ကြည့်လိုက်ရင်အိုးဗာလဲဖြူပွိုင်းကနေပြန်ကြည့်လိုက်ရင်လေမြမလူတော့ဗာသာပြန်နေရှုကင်းတာဆိုလားဟုတ်တယ်မလားမြမလူကရှုကင်းတာတို့ရတော့ဗာလဲဖြူပွိုင်းပေါ့လေအဲ့ဒီကပြန်ကြည့်လိုက်ရင်အနာပါနာအထုတ်တဲ့အလုပ်ကတော့အထုတ်နေကြမလို့အထုတ်ဒီတောင်ကုန်းတက်နေကြမလို့တက်တွားနေကြမလို့တွားပြန်ကြည့်လိုက်ရင်အော်အနာပါနာအထုတ်ရင်လည်းကြည်စမ်းငါတမထကဲ့သို့စိတ်တွေလည်းဖြစ်နေတယ်ဝိပဿနာကဲ့သို့စိတ်တွေလည်းဖြစ်နေတယ်ကိုယ်ပေါ်နေတဲ့အာယုံတွေလည်းတွေးနေတယ်သူပေါ်နေတဲ့သဘောတရားအာယုံကိုအကြောင်းပြုပြီးသဘောတရားတွေကိုလည်းတို့တွေးနေပါလားမြင်နေပါလားလို့ view point လေးတော့ရောက်စီခြင်းနဲ့ရတာရှိတယ်စိတ်ချမ်းသာတဲ့ပီတိဖြစ်တယ်လို့ဉာဏ်ချမ်းသာတဲ့ပီတိမျိုးလည်းဖြစ်ပါတယ်တဲ့အာနာပါနကမ္မထံအထုတ်တယ်ဆိုတာပြည်ဥလွင်မေမျိုးတက်ပြီးတော့နစတမိုင်း view point ကကြီးခဲ့ရတဲ့အရာတာမျိုးထက်မကတာပါတယ်အဲ့တော့စိတ်ချမ်းသာပြီးပီတိဖြစ်တယ်လို့ဉာဏ်ချမ်းသာပြီးလည်းပီတိဖြစ်တကယ်စိတ်ဆွမ်းအဉ္ဉ်ဆွမ်းအာရီနဲ့သမထဘာဝနာဝိပဿနာဘာဝနာအထုတ်တတ်တဲ့အတတ်ပညာအသိပညာတွေပညာနှမျိုးလုံးရပြီးပြုသည်မြကုသိုလ်ပြောသည်မြကုသိုလ်စိတ်ကုသည်မြကုသိုလ်တွေဖြစ်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉ္ဇဉ်ဖူဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်းကဲမိမိတို့ပြုထားတဲ့ကုသိုလ်တွေအလုံးအမြဝေလိုက်ကြရအောင်အလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်တော်သာဓုသာဓုLadoo.